ရှောက်တော်မြို့နယ်ရှောက်တူကျေးရွာကရောပုံစကြဲကွင်းတွေဖြစ်တဲ့ပလင်ကိုင်းစကြဲပေါင်မေတို့စကြဲနဲ့ကျန်ခင်းပြင်းစကြဲတွေကမြေသုံးဆင်းလေးဧကကျော်ကိုလွန်ခဲ့တဲ့၁၈ရက်နေ့ကဦးလာသာအောင်အပါအဝင်ကျေးရွာသားခုနှစ်ဦးတို့ကပုဂ္ဂလိကပိုင်အဖြစ်ရယူပြီးလောက်ကိုင်းနေခဲ့ကြတာဖြစ်ပါတယ်။အဲ့ဒီမြေတွေကိုကျေးရွာပုံပိုင်မြေအဖြစ်ပြန်လည်ရရှိဖို့ရှောက်ထားခဲ့ကြတဲ့အခါမ
အောင်တို့အဖွဲ့ကထွန်းစဲ၃စီးနဲ့ဝင်ရောက်ဖျက်ဆီးလိုက်တဲ့အတွက်ဥပဒေအရဆောင်ရွက်ပေးဖို့ရွာသား140ကျော်ကဇူလိုင်လ20ရက်နေ့စစ်တွေမြို့မှာတင်းစားရှင်းလင်းပွဲပြုလုပ်ခဲ့ရတာဖြစ်ပါတယ်ကူလာတောင်းပါခဏယောက်ကနေပြီးတော့လက်ရှိမှာကျွတ်ကျူပြီးဝင်မတရားကျွတ်ကျူပြီးတော့ကျွန်တော်တို့ဖန်ပြီးတော့စိတ်ပြုတ်ထားတဲ့ support ခန့်ကိုသူကဒီဆက်လက်ထန်ဆက်တုံးလုံးနဲ့တပြီးဝင်ပြီးတော့ဖြက်စီနေပါတယ်ဖြက်စီနေတဲ့အခါကျွန်တော်ကနေပြီးတရားရုံးကိုဥတိတ်ချပြီးတော့အကျွတ်ဖြက်စီမှုနဲ့တရားဆွေးထားပါတယ်တရားဆွေးပြီးတော့သူတို့နိုင်နိုင်ချေတောင်းထားပါတယ်တောင်းပြီးတော့ပြေမယ်မပြေဘူးဆိုတော့ကျွန်တော်တို့မပြေဘူးဒါပေမဲ့ဒီနေ့ဟာကိုကျဲ့သူကျဲ့တော့ပိုင်ဆိုင်တဲ့ရွာပုံမျိုးကိုထပ်ပြီးတော့ရှုပ်လို့ကြည့်ရသူကြည့်ရတာကဒီရွာပုံမြေဖက်ပန်ဆင်ရှင်တော့ပါလက်ရှိမှာအငင်းပေါ်နေကြတဲ့အဲ့ဒီမြေတွေကိုကြည့်ရပိုင်မြေအဖြစ်ပြန်လည်ရရှိဖို့ကြည့်ရသားတွေဘက်ကသက်ဆိုင်ရာဌာနအစင်းစင်းကိုရှောက်ထားခဲ့ကြတဲ့အခါမှာရခိုင်ပြည်နယ်ဝန်ကြီးချုပ်နဲ့မြို့နယ်ခရိုင်လေယာမြေစီမံခန့်ခွဲရေးကော်မတီကကြည့်ရပိုင်မြေတွေဖြစ်ကြောင်းဆုံးဖြတ်ပေးခဲ့ရပေမဲ့ဖလစ်ပြောင်းပေးခြင်းမရှိသေးတာဖြစ်ပါတယ်မြို့နယ်တိုင်ပြည်နယ်တိကျွန်တော်ဒီဦးလေးတော့တိုင်ထားပါတယ်တိုင်ဆန်မြို့နယ်ဆန်ကလေးရောသားပိုင်ရောသားမြေဆိုတာဆုံးဖြတ်ပေးပါတယ်မြို့နယ်ဆန်ကနေပြည်နေကိုရောက်တဲ့လေပြည်နေဝိုင်းချော်ရလဲအောက်ရှိတို့ရေဒီမှာတပြတ်မှုကိုစိုက်စစ်ပြီးပြည်နေဝိုင်းချော်ရလဲရောသားပိုင်ဆိုပြီးဆုံးဖြတ်လိုက်ပါတယ်ပြည်နေဝန်ကြီးချုပ်ကရောသားပိုင်လို့အတည်ပြုလက်မဲ့ချလိုက်တာကိုဌာနဆိုင်ရာအသိပြုနဲ့နေမြင်ရလိစ်သပိကြီးလုံနေတာကိုအထက်လူကြီးသိစေချင်ပါတယ်အခုလိုမျိုးသက်ဆိုင်ရာဌာနအစဉ်အဆက်ကဆုံးဖြတ်ချက်အပေါ်လိုက်နာဆောင်ရွက်ခြင်းမရှိတာဟာဥပဒေကိုရှုပ်ပေါင်းနေခြင်းဖြစ်ပြီးမြို့နယ်အထွေထွေအုပ်ချုပ်ရေးမှုနဲ့ညစ်စရင်ဌာနတို့ကအာဂတိလိုက်စားမှုတွေပြုလုပ်နေတဲ့အတွက်လို့ကြေညာအုပ်ချုပ်ရေးမှုကပြောပါတယ်။တရားဥပဒေကိုလိုက်နာမှုလုံးဝမရှိပါဘူး။တရားဥပဒေလိုက်နာမှုမရှိဆိုတာကဝန်ကြီးချုပ်အမင်းဒီကျွန်တော်တို့မြို့နယ်လေးစီဟိုခရိုင်လေးစီအဲ့ဒီလေယာဉ်ဥပဒေကိုရှုပ်ထားပြီးတော့မတရားလုပ်နေလို့ကျွန်တော်တို့ကပိုင်ဆိုင်မှုမရဖြစ်နေတာပါ။ဒါ့အပြင်အဲ့ဒီလေမြေ34ဧကကျော်ကိုအခုမိုးတွင်းရာသီအတွင်းညစ်စရင်ဌာနအနေနဲ့ပိုင်ဆိုင်ခွင့်တွေကိုပြပြဲသားသားဆောင်ရွက်မပေးပါကဥပဒေရှုပ်ပေါက်ပြီးဘယ်လိုက်ဆောင်ရွက်နေသူတွေနဲ့ဥပဒေရှုပ်ပေါက်မှုတွေမှာအကာအကွယ်ပေးထားသူတွေကိုတိုင်ကြားသွားမှာဖြစ်တယ်လို့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်ခင်ဗျာ။Thank you.